အလုံးမဲမင်္ဂလာပါရှင်။မြစ်နားတရင်ချန်နယ်ရဲ့မတ်လ29ရက်နေ့ရေဒီယိုစီစဉ်တက်ဆက်ပြီးတော့မှာဖြစ်ပါတယ်။ဒီထုံးတဲ့လိုက်မတ်ကအိချင်းတန်ဒုခရာအတဲအတဲဝန်တင်နာဘူဂါကင်လာတဲ့ကောင်ဆောင်ထွေမကံပုန်လေးစပ်ကောင်းနာမတ်ဝါရှင်ဒုခရာအတဲအရင်ခေါဆောင်မတ်ဝါနာကအိဒီအတန်ကတော့ဘာဘာဒေတာမှာကန်အိုဝါနေမြေရှာတူတူပုံမှန်နဲ့ပတ်သက်လို့အဆုံးထိကန့်ကွက်မဲ့အကြောင်းဒေတာခန်ကပြောဆိုထားတာဖြစ်ပါတယ်။ဒီတဲ့ကိုတဲ့တောက် Grace ကဒီစစ်စစ်မှာအပြည့်စုံတက်ဆက်တော်ဖို့ရှိပါတယ်။စကိုင်းတန်းနဲ့ကချင်ပြည်နယ်ဆက်မှာတိုက်ပွဲတွေမကြာခဏဖြစ်ပေါ်နေရကြောင်းလန်စီအောင်ဂိမ်းမှာကားတွေပိတ်မိနေပါတယ်။မွန်ညမြို့နယ်ရာစစ်ပရေးရလုံချုံရေးတပ်ဖွဲ့ဆာယာဖာတတတူဦးကိုမွန်ညမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကနေပစ်ခတ်ရှင်းလင်းခဲ့ပါတယ်။စားရီတဲ့တွေနဲ့အတူဘူတောင်မြို့ဘက်ကစီရေးတဲ့တွေကိုလည်းကြားကြရမှာပါ။ကျမတို့စစ်စင်တက်ဆက်သူမိုင်းနေပဲဖြစ်ပါတယ်။မြစ်ချနာတဲ့တင်ချန်နေရဲ့အချိန်မို့ပါနာနေတင်ဆက်ထားတဲ့တိုင်းရင်းသားရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီကနေ6နာရီခွဲချိန်အင်ဒို16မီတာ16.3 MHz ကနေနေစင်ဖန်ယူနာဆက်နိုင်ပါပြီ။စကိုင်းတိုင်းကချင်ပြည်နယ်အစမတိုက်ပွဲတွေမကြာခဏဖြစ်ပေါ်နေရကြောင်းနန်စီယောင်ဂိမ်းမာကားရီပင်မီနေရ3ရက်လောက်ရှိနေပြီဖြစ်တယ်လို့ခီသွားပြည်သူတွေစီကနေသိရပါဗျ။စစ်ကောင်စီဘက်ကနေတပ်မတော်နဲ့မတိုင်မီနေရနှက်စစ်ကြောင်းတွေထိုးနေပြီးပြည်သူ့ကကွယ်ရေးချက် PDF တွေနဲ့လည်းတိုက်ပွဲတွေဖြစ်ပေါ်နေရကြောင်းကချင်ပြည်နယ်အစနန်စီယောင်ဂိမ်းမာခီသွားရင်တွေကအစဖြတ်တန်းသွားလာဖို့ခက်ခဲနေတယ်လို့ခီသွားပြည်သူကမြစ်ချနာတရင်ချက်တွေကိုပြောပါဗျ။ခုချင်းကြီးကဒီသခိုင်းနဲ့သခိုင်းတိုင်းနဲ့ကချင်ဆက်နဲ့စီအောင်ခေတော်မှာကားရဲ့ကြော်ကိုမလို့ချင်းရခွာ။နောင်ကျော်ဆောင်မှာလည်းကုန်ဖြစ်နေကြတာပေါ့ဒီနော်။အပြာမလတ်ပါလေခုနားဖြစ်လိုက်ဒီနားဖြစ်လိုက်ဖြစ်နေကြတာနော်။73စီရှာပါလာတာနဲ့အများစစ်ကောင်စီဂိတ်တွေမှာလည်း73စီကိုအဓိကထားစစ်ဆေးဖန်စီရတွေဖြစ်လုံးနေလို့လည်းဆက်လက်ပြောဆိုပါရစေ။ဆာကလည်းတို့ကအခုစီကိုအကန့်တန့်နေပဲရောင်းတာမျိုးတွေပါလေချစ်လာပြီဆိုစီကလည်းရှားတာတဘောလည်းပါမှာပေါ့နော်အဲနောက်စားစီဆက်ပါမှုကျက်လာတော့ပူထားလာမှာပေါ့လေနော်တိုက်ပွဲတွေဖြစ်ပေါ်နေရကြောင်းလန်ခီးတခြားကားတွေပြင်းမိနေပြီးခီးတွေထိခိုက်တာမျိုးတွေထိရှိနေတဲ့အပြင်တချို့73စီကားတွေလည်းမီးလောင်ပျက်စီးရတွေရှိနေပါတယ်ပမောခိုင်မစီမြို့နယ်ဘာဘာချေရွာဘက်မှာကချင်လက်ရဲဖွဲ့ကင်းအိုကနေမြေရှားတတူတူပေါ်ပေါ်အတွက်ပြင်ဆင်မှုတွေပြုလုပ်နေပါတယ်။တာနေပတ်သက်ပြီးဒေတာခန့်တွေကနေလုံးဝလက်မခံမဲ့အဆုံးထိတာမြေကန့်ကွက်တာတွေလှုပ်ဆောင်သွားမယ်လို့ဆိုပါတယ်။ Chris ကဆက်လက်ပြောပြပေးမှာပါရှင်။လက်ရှိဒူးပေါ်မှုပြုလုပ်ဖို့ပြင်ဆင်ထားတဲ့ဘာဘာချေရွာဟာကချင်တမျိုးသားလုံးရဲ့တော်လှန်ရေးစတင်ခဲ့တဲ့နေရာဖြစ်တဲ့အပြင်လက်ရှိကချင်နှစ်ချင်းခရီးယာဖွဲ့ချုပ် KPC ဖြစ်တည်လာဖို့အတွက်ပထမအဦးဆုံးတော့အတင်းတော်နေရာလေးဖြစ်တာကြောင့်ဘလို့အခြေအနေမျိုးပဲဖြစ်ဖြစ်သူပေါ်ခွင်လုံးဝမပေးနိုင်ဘူးလို့ဒေရခန်သူကမြစ်ချနာတရင်ချက်တွေကိုပြောပါတယ်။ဒီထုံးတဲ့လိုက်မတ်ကအိချင်းတန်ဒုခရာအတဲဝန်တင်နာဘူဂါကင်လာတဲ့အဆုံးဆုံးပြီးဆုံးတဲ့အချိန်ထိကိုဒေတာမှာမြေရှားတတ်ထုတူဖော်ရာမျိုးလုံးဝမရှိတော့တဲ့အချိန်ထိကိုကန့်ကွက်သွားမှာဖြစ်တယ်။ဒါအပြင်ဒေရခန်တွေအနေနဲ့အခုလိုမျိုးအဆုံးထိကန့်ကွက်နေရတာဟာမိမိတို့ရဲ့ဒေတာကိုပြီးခဲ့တဲ့2014ခုနှစ်ကကြောင်မီတွေတူဖော်တဲ့အချိန်ကလို့နေမြေတွေပြည့်စုံဆုံးရှုံးမခံနိုင်တော့တဲ့အပြင်အုပ်ချုပ်တဲ့အစိုးရတွေဘက်ကနေအမျိုးမျိုးလိမ့်လေပြောဆိုမှုတွေနဲ့မိမိဒေတာထက်တဲ့ကိုထုတ်ရောင်းခဲ့ချိန်လေရေငုံနှုတ်ပိတ်နေခဲ့ရတာမျိုးတွေကိုမခံစားနိုင်တော့တဲ့အတွက်ကြောင့်ဖြစ်သေးလို့လည်းအထက်ပါဒေတာခန်ကဆက်လက်ပြောပါတယ်။ Antip we on doy bien ou bien et une bonne journée hier Antip mission hier I non name eကွန်ပေါတုံအောင်ဆက်ဘောနီကနေကျွန်တော်တို့တွေကိုဦးဆောင်နေတဲ့ KNO KNA ခေါင်းဆောင်တွေကျွန်တော်တို့ဘက်ကနေအားကိုးနေတဲ့ခေါင်းဆောင်တွေကနေဒီလိုမျိုးဒေတာခံတွေဘက်ကနေမလိုလားတဲ့တတ်ထုတူဖော်မှုအပြင်တခြားအရာတွေကိုလည်းအရင်ကအရန်လောက်ခဲ့ရင်လည်းမပြောဖြစ်ခဲ့ဘူးဒီလိုအရာမျိုးတွေကိုပူပူဆိုးတာတွေပဲပြုလုပ်လာကြတော့အရန်စိတ်မကောင်းဖြစ်မိတယ်ပြီးခဲ့တဲ့မတ်လ20ရက်နေ့ကလေဒေတာခံတွေအနေနဲ့တတ်ထုတူဖော်မှုကိုမလိုလားကြောင်းလူအင်အားတထောင်ကျော်နဲ့တတ်ထုစတင်တူဖော်တော့မဲ့ဒင်းစင်းပါချေရွာကတတ်ထုလုပ်ငန်းခွင်ကိုတွားရောက်ဖြစ်စီမှုတွေပြုလုပ်ခဲ့ကြပါတယ်။အနော်အနမ်သူစတူမြန်ရှင်ကင်းမရှာငါနာနန်းနန်းမဲမတဲမကောင်ပူလေလငယ်ပြင်းဝါနာရဲမကျော်တဲ့ဖက်ကအတန်တက်။တားရဲတရိတ်ဆန်တွေနဲ့လူတွေနေထိုင်ဖို့လုံးဝမဖြစ်နိုင်တော့တဲ့အခြေအနေတစ်ခုဖြစ်လာမှာကြောင့်ဒေတာခံတွေဘက်ကနေအချိန်မီကန့်ကွက်နေကြတာဖြစ်တယ်။ဒေတာခန်တွေဘက်ကနေအုတ်ချုပ်သူတွေရဲ့လောရက်တွေနဲ့ KNO ခေါင်းဆောင်သူဦးရဲ့ငါတို့မတွင်လေတခြားသူတွေတူစားမှာပဲဆိုတဲ့ပြောဆိုမှုတွေကြောင့်ယုံကြည်မှုတွေညှော်နေလာပြီးအုတ်ချုပ်သူတွေဘက်ကနေလက်ရှိမိမိတို့ရဲ့လောရက်ကိုပြန်လည်ဆန်းစစ်ဆေးလို့ကြောင့်သူဦးတယောက်ရဲ့ကိုချိုးတော့မဟုတ်ပဲမိမိတို့တို့မျိုးသားလုံးအတွက်ထိတ်သွင်းစဉ်းစားဖို့လေဒေတာခန်တွေကတောင်းဆိုနေကြပါတယ်။မြေရှားတပ်ထုဒူဖော်ရောမဲ့အစီအစဉ်ကို KNO ရဲ့အရှေ့ပိုင်းတိုင်းစစ်ဌာနချုပ်ဘက်ကနေတာဝန်ယူလို့ဆောင်နေတာဖြစ်ပြီးတော့ပြီးခဲ့တဲ့2022ခုနှစ်စက်တင်ဘာလ21ရက်နေ့ကနေစတင်ပြုလုပ်လာတာပဲဖြစ်ပါတယ်စစ်ပရေးရလုံချုံရေးဆာယာဖာတတတူကိုမွန်ညင်း PDF ကမနေ့ကပြစ်ခတ်ရှင်းလင်းခဲ့လို့သိရတယ်ပေါ့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးဂရိုဆန်ပြောပြပေးပါဦး
PDF နဲ့နှိစက်တဲ့သူတယောက်ကိုမေးလိုက်တဲ့အခါမှာတော့ဒီမွန်ညင်းတက်ဆွဲဆာယဖာတပ်ဖွဲ့ဝင်ကိုပိုင်အမတ်459614တတလမင်းထွန်းလို့တည်ရတာပေါ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကနေဒီမွန်ညင်းနမကာလမဘော်ကဒီညောင်ကုန်းရွာအနီးမှာပဲမနေ့ကညနေပိုင်းကပေါ့ဖြစ်ခတ်ရှင်းလင်းခဲ့တယ်လို့ဖြေခဲ့တာပေါ့အဲ့ဒီလိုဖြစ်ပြီးတော့စစ်ကောင်စီဘက်ကနေပါရီဆက်လုပ်သေးလဲအဲ့ဒီဖြစ်စဉ်ဖြစ်ပေါ်ပြီးတဲ့အခါမှာတော့ဒီစစ်ကောင်စီဘက်ကအဲ့ဒီညောင်ကုန်းကျေးရွာအနီးတစ်ဝိုက်ကိုလက်နက်ကြီးတွေနဲ့ဖြစ်ခတ်ခဲ့တယ်လို့ပြောတယ်အဲ့ဒီဆာယဖာတပ်ဖွဲ့ဝင်လာမင်ထုံးကဒီမွန်ညင်းက CDMP သူလူထုကိုဖန်စီနှိပ်စက်တာတွေပြုလုပ်တယ်ပေါ့အဲ့ဒါကြောင့် PDF တွေကနေရှင်းလင်းလိုက်တယ်လို့သူတို့မွန်ညင်း PDF ကနေလည်းထုတ်ပြန်ထားတယ်ပြည်သူလူထုအနေနဲ့မိမိဒေသမှာဖြစ်ပေါ်နေတဲ့သတင်းကြောင်းရာတွေကိုပေးပို့ချင်နေဆိုရင်တော့မချနာသတင်းချန်နယ်ရဲ့ Messenger ကနေဖြစ်စေဖုန်းနံပါတ် 3996-3933-3 ကိုဖြစ်စေဆက်သွယ်ပေးပို့နိုင်ပါတယ်ဘူတောင်မြို့နေဖမကြေးရွာအတွင်းစစ်ကောင်စီတပ်သားတွေနဲ့ပြည်သူစစ်သားတွေအယောက်90တဲ့မနေတက်ဆွဲနေပါတယ်ထရီဇာကပြပူထားတာပါရှင်ဘူတောင်မြို့နယ်ဖမကြေးရွာအတွင်းစစ်ကောင်စီတပ်သားတွေနဲ့ပြည်သူစစ်သားတွေအယောက်90တဲ့မနေမတ်လ19ရက်နေ့ညကနေဝင်ရောက်တက်ဆွဲနေထိုင်နေကြရလို့သိရပါတယ်လက်ရှိဖမကြေးရွာကစတင်ကြောင်းမှာစစ်သားတွေအယောက်30လောက်နေထိုင်နေတဲ့အပြင်ကြေးရွာအတွင်းကနေရန်ချို့မှာလည်းစစ်သားတွေဝင်ရောက်နေထိုင်နေတယ်လို့ဖမကြေးရွာနီးမှာနေထိုင်တဲ့ဒေသခံသူကမြေချနာတဲ့တင်းချာနယ်ကခုလိုပြောပါတယ်ဘူတာဘက်ကဆင်းလာတဲ့ပြည်သူစစ်တွေနဲ့ဟိုတနေ့ကတိုက်ပွဲမှာပါတဲ့သူတွေရောတချို့ပါတယ်အစိုးရအကြောင်းမှရောဒေသခံတွေရဲ့အိမ်တွေမှာရောနေနေကြတယ်လို့သူကပြောပါတယ်အဲ့ဒီအချိန်မှာပါဝင်တဲ့စစ်ကောင်စီတပ်သားချို့ဟာမတ်လ18ရက်နေ့ကလုံရှာရုံကျေးရွာအနီး KIA PDF ပူပေါင်းတပ်နဲ့ထိတွေ့တိုက်ပွဲဖြစ်တဲ့အချိန်ပါဝင်ခဲ့သူတွေဖြစ်တယ်လို့လည်းသိရပါတယ်စစ်ကောင်စီတပ်တွေနဲ့ပြည်သူစစ်စစ်သားတွေရွာအတွင်းသက်ဆွေးနေဆိုင်မှုတွေရှိနေတဲ့အတွက်ဒေသခံပြည်သူတွေစိုးရိမ်နေကြတယ်လို့ဆိုပါတယ်ဖောက်မကြီးရွာဘူတော်ဦးနဲ့ဆိုရင်14မိုင်လောက်ကွာဝေးပြီးတော့အင်ချေ300ချောင်းလောက်ရှိရလို့လည်းသိရပါတယ်။မြစ်နာသတင်းချန်နယ်ရေဒီယိုအစီအစဉ်ကိုအပတ်စဉ်သတင်းလာနေရနေတောက်ကြနေအထိည၈နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နာဆင်နိုင်ပါပြီ။ကချင်ပြည်နယ်တွင်းကနောက်ဆုံးရသတင်းတွေနဲ့အတူအခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းမြစ်နာသတင်းချန်နယ် App Facebook စာမျက်နှာ YouTube နဲ့ Website တို့ကနေသတင်းလဲစောင့်မျှော်ကြည့်ရှုနာဆင်နိုင်ပါပြီ။